line လေးတွေကအခုချိန်တွင်မှသိအစင်မပြေတော့ line လေးတွေကြက်တော့ခါကျတော့ကြာနေတော့ဟို light လေးတွေကိုခဏနာထားပြီးတော့မှကြော်ညာလေးတွေတော့စဉ်းစားထားပါတယ်အဲ့လိုမျိုး shot အတူလေးတွေပေါ့အဲ့ဒါမျိုးလေးလည်းအစင်ပြေရိုက်ပြရတော့မှာပေါ့အဲ့တော့ဟိုမထက်ကလိုက်စေးလေးတွေကိုဒါညွန်နေရတဲ့ပြည်သက်တွေကြတော့လည်းပဲเนาะဟုတ်တယ်ဟုတ်တယ်တွေ့ချင်တယ်လीเนาะအဲ့တော့ TikTok အနေပဲပြောရမှာပေါ့line လေးတွေကအခုချိန်တွင်မှသိအစင်မပြေတော့ line လေးတွေကြက်တော့ခါကျတော့ကြာနေတော့ဟို light လေးတွေကိုခဏနာထားပြီးတော့မှဒီလိုမျိုးတခြားဥစ္စာလေးလည်းလှုပ်ဖို့တော့စီစဉ်နေပါတယ်စီးပွားရေးတစ်ခုခုပေါ့နော်ဒီ light မလှုပ်ဖြစ်သေးဘူးဆိုကိုကဒီလိုမျိုးမျက်နှာထွက်ပြပြီးမလှုပ်ရတဲ့အမျိုးသိပ်မပင်မတဲ့အလုပ်မျိုးလှုပ်ဖို့တော့အမှစီစဉ်နေပါတယ်ဟုတ်အကယ်၍ like ကမရအောင်ဆိုတော့တခြားနည်းနဲ့ဘယ်လိုလုပ်ပေးရမလဲဆိုတဲ့ဥစ္စာတော့ဗက်ပေါင်းစုံကနေတော့စဉ်းစားနေပါတယ်ဟုတ်အဲကြော်ညာလေးတွေတော့စဉ်းစားထားပါတယ်အဲ့လိုမျိုး short အတူလေးတွေပေါ့အဲ့ဒါမျိုးလေးလည်းအဆင်ပြေရိုက်ပြရတော့မှာပေါ့အရင်တော့အဲ့လိုမျိုးတစ်ချိန်လုံး like ကြီးပဲလုပ်နေလို့လည်းမရတော့ဆိုတော့ဟုတ်အဲ့တော့ဟိုမထက်ကလိုက်စေးလေးတွေကိုဒါညွန်နေရတဲ့ပြည်သက်တွေကြတော့လည်းပဲเนาะဟုတ်တယ်ဟုတ်တယ်တွေ့ချင်တယ်လीเนาะအဲ့တော့ TikTok အနေပဲပြောရမှာပေါ့ဟုတ်ဟုတ်ကျမကြီးရောဘယ်လိုနေသေးလဲအဲကျမကြီးလာအသေးကတော့ဆက်ပြီးတော့ဆွေးနွေးနေအခုတနေတော့မှာဟုတ်ဟိုကလေးကခါနာတယ်ဟုတ်တယ်အခုတက်တော့အားခါဆေးထိုးလိုက်တာဘာဖြစ်တာလဲခါနာတာလေတအားပင့်မှန်းတော့ခါကြဒီ like လောက်တဲ့ဆိုတချို့ဆိုင်နေကြမတ်တရက်ပြီးလုံမအဆင်ပြေမနေရမျိုးလေးတွေရှိရပေါ့နော်တခါလေးကျရင်လည်းထိုင်ရတာရှိရပေါ့အဲဆိုဒေါက်ဖနက်နဲ့ဆိုမတ်တရက်တာ၄နာရီလောက်ဆိုတော့ခါမခံနိုင်တော့ဟုတ်စိတ်ကြည့်ကြတဲ့သူတို့ကသူတောင်းလေးတွေကဘယ်လောက်ထိအားရှိအားရှိရပေါ့ပရိသတ်ကထက်ဘဝမှာအရေးကြီးဆုံးပဲလေဟုတ်ပရိသတ်လို့တော့မပြောချင်ပါဘူးအဲ့လိုမျိုးပရိသတ်ဆိုတဲ့ဇာတ်ကြီးကအရန်စိန်လုံးမှာပဲပေါ့ကိုယ့်ရဲ့ဘဝဟိုခုလိုမျိုးပြပြဆုံးဆုံးနဲ့ဘဝကြီးတစ်ခုလုံးကိုဟိုဟိုဘယ်လိုပြောရလဲအောင်လဲအောင်မြင်နေအဲကိုရဲ့ဘဝအယောင်နေလဲတောက်ပါရဲအဲကိုလိုချင်တာကိုစားချင်တာကိုဝတ်ချင်တာကိုဖြစ်ချင်တဲ့ဥစ္စာလေးတွေကိုအဖက်ဖက်ကနေပြီးတော့မှအစဉ်ပြေအောင်ပြည့်စုံအောင်လို့ဆိုဒီခုနှစ်ရက်သားသမီးကိုကိုချစ်တဲ့သူရပဲအားလုံးဟိုင်းပြီးလှုပ်ပေးကြတာပဲလေနော်အဲ့တော့ခါကျတော့ကိုရဲ့ဂျေဇုရှင်နေပေါ့ဟုတ်ကဲ့ပါအခုဒီ like ဆေးမှမတွေ့ရတော့ဆိုတော့လေတခြားဒီ video short အတူလေးတွေတို့ TikTok ထဲမှာတို့တစ်ဖက်ဖက်ကနေတစ်ခုခုကနေပြီးဒီလိုမျိုးညနေချင်းဆိုင်တွေ့ရအောင်လို့အမြဲတမ်းရင်းနှီးနေအောင်လို့တစ်ခုခုအစဉ်စားရွေးချယ်ပြီးတော့လောက်ပါမယ်လို့ဟုတ်ဟုတ်ကျေးဇူးပါရှင့်